ခြေခံလူတန်းစားတွေနဲ့ဒီလိုပေါ့ကလေးတွေပေါ့နော်အဲ့လိုမျိုးလေးလို့မတန်ဆွမ်းကလေးလေးတွေအကုန်လုံးနာအများနဲ့လူတန်းလှုပ်ဖြစ်ပါတယ်မကြာခဏဆိုသလိုအခုလည်းအတိညီမလေးတယောက်ကမမရေမမလူတန်းလှုပ်မယ်ဆိုရင်ဒီမှာလှုပ်ပါဆိုပြီးညွန်ကြားပြလို့ပေါ့နော်ဒီပကိုးတိုင်းထဲမှာရှိရဲကြောက်တန်းရွာပေါ့ဒီပန်းပြိုးလက်ဆိုတဲ့ပေါ့ဒီမှာကျောင်းလေးမှာပေါ့လာပြီးတော့အလူလှုပ်ဖြစ်တာပါSeason 11 main winner နံပါတ်ဆက်ကတန်းပါတစ်ပြည့်ဝမ်းမြောက်မှုမှာအာတုခေါ်တော်မူကြပါဗျာရှင်အစ်မကတော့ပြီးခဲ့တဲ့လပေါ့နော်ရှစ်လပိုင်းကပေါ့မစ္စစ်စူပရာမြန်မာဘူတီကွင်းကပူကြီးမှုကျင်းပတယ်ပေါ့နော်စီဇန်11မှာဝင်ရောက်ပြီးရှင်ပြန်ခဲ့တာပါရှင်ဟုတ်ကဲ့ပါကျွန်မဒီမစ္စစ်စူပရာမြန်မာဘူတီကွင်းကကြီးမှုကျင်းပတယ်ပေါ့စီဇန်11မှာမိန်းဝင်တာအဖြစ်ရရှိခဲ့ပါတယ်ရှင်နန်းကအရင်လုံးကလည်းအဲ့လိုပဲအခြေခံလူတန်းစားတွေနဲ့ဒီလိုပေါ့ကလေးတွေပေါ့နော်အဲ့လိုမျိုးလေးလို့မတန်ဆွမ်းကလေးလေးတွေအကုန်လုံးနာအများနဲ့လူတန်းလှုပ်ဖြစ်ပါတယ်မကြာခဏဆိုသလိုအခုလည်းအတိညီမလေးတယောက်ကမမရေမမလူတန်းလှုပ်မယ်ဆိုရင်ဒီမှာလှုပ်ပါဆိုပြီးညွန်ကြားပြလို့ပေါ့နော်ဒီပကိုးတိုင်းထဲမှာရှိရဲကြောက်တန်းရွာပေါ့ဒီပန်းပြိုးလက်ဆိုတဲ့ပေါ့ဒီမှာကျောင်းလေးမှာပေါ့လာပြီးတော့အလူလှုပ်ဖြစ်တာပါဒီမှာကတော့ကလေးတွေအားလုံးရောင်180ကျော်ရှိပါတယ်ပုံပုံတွေလည်းပါ20ကျော်ရှိပါတယ်အဲ့ဒါလေးကိုနစ်စွန်လူလာလောက်တာပါအချိုးပွဲလေးနဲ့ပေါ့ဟုတ်ကဲ့ပါကျမကအမြင်နဲ့အမြင်နဲ့လို့ကျမအလူလှုပ်ဖြစ်ပါတယ်အဲ့လိုပဲကျမဘာရဲလို့တော့မဟုတ်ပါဘူးဒီလိုပဲအမြင်နဲ့လှုပ်ဖြစ်နေတဲ့အလူတစ်ခုပါပဲဟုတ်ကဲပါဟိုပြောမပြတဲ့အောင်အရင်စိတ်ထဲမှာကြည်နူးမိပါတယ်ကဲပါအခုဒီ6လပိုင်းထဲမှာပဲပေါ့နော်မကြခင်ချိန်တွင်းမှာကျင်းပမယ် Grand Final မှာပေါ့နော်ကျွန်မဝင်ရောက်ရှင်ပြိုင်ပါပါဒီ Mrs. Supra မြန်မာ Beauty Queen ကကြီးမှုကျင်းပတယ်ပေါ့နော် Grand Final ပွဲကြီးမှာဝင်ရောက်ရှင်ပြိုင်ပါပါအခုပေါ့အဆက်ဆက်အရာပေါ့အများကြီးအားထည့်ပြီးတော့ပြင်ဆင်နေပါတယ်အခုလောလောဆယ်တော့ Talent Track အကတိတ်နေပါတယ်ဟုတ်ကဲ့ပါအမကရှမ်းလူမျိုးလည်းဖြစ်တယ်ပြီးတော့ဒီမကြခင်ချိန်တွင်းမှာကျင်းပမဲ့ Grand Final ပွဲကြီးမှာရှမ်းကိုစားပြုဆလွယ်နဲ့ဝင်ရောက်ပြီးတော့ရှင်ပြန်ရမှာဖြစ်တဲ့အတွက်ကျွန်မတရားလည်းရှမ်းလူမျိုးတယောက်ဖြစ်နေတဲ့အတွက်ပေါ့နော် Talents မှာကျွန်မရှမ်းအကလေးနဲ့ပဲကျွန်မဖြောပြတင်ဆက်မှာပါဟုတ်ကဲ့ပါအရင်တုန်းကတော့ကျွန်မလွန်ခဲ့တဲ့5နှစ်လောက်ကတော့ဝင်ပြိုင်မယ်ဆိုပြီးတော့ကျွန်မစိတ်ကူးရှိခဲ့တယ်ဒါပေမဲ့ကျွန်မဝင်မပြိုင်ခဲ့ဖြစ်ဘူးပေါ့နော်အကြောင်းအကြောင်းကြောင့်အခုချိန်ကကျတော့ကျမရေးတိတ်မကောင်းလိုက်တဲ့အချိန်လေးမှာပေါ့နော်ခဏလေးနားနေတဲ့အချိန်ပေါ့အဲ့မှာဒီ Mrs. Supra မြန်မာ Beauty Queen ကကြီးမှုကျင်းပတယ်ပေါ့ဒီကြော်ညာ page လေးက Facebook မှာတွေ့တယ်တွေ့ပြီးတော့အဲ့လိုပဲကျမအလုပ်နားနေတဲ့အချိန်ပေါ့ကျမရေးမကောင်းလို့အဲ့အချိန်လဲတိတ်ဆိန်သွားတဲ့အတွက်ပေါ့ကျမဝင်ရောက်ရှင်ပြန်တာပါတွေ့ပြီးတော့ကျမဖောင်လေးတင်ခဲ့တာပါဟုတ်ကဲ့ကဲပါငငယ်တော့ကတော့ကျမအရန်ဝါသနာပါခဲ့တယ်ဒါပေမဲ့ကျမအိမ်အောင်စောကြီးကြာသွားတဲ့အတွက်ကျမဝါသနာပါတဲ့အလုပ်ကိုကျမမလုပ်ခဲ့ရပါဘူးဟုတ်ကဲ့ပါအကုန်လုံးပါပဲအိမ်အောင်ရှင်မျိုးသမီးလာမယ်အားလုံးကလည်းလာကြတယ်ဆိုတော့လေဟိုဘလိုပဲဖြစ်ဖြစ်ပေါ့ကျမအကုန်လုံးတဘောချပါတယ်ဟုတ်မဟန်နီချိုလည်းအားကြပါတယ်ဟုတ်ကဲပါကျမအနေနဲ့အိမ်တော်ရှင်ပေါ့နော်အလာမေတွေအားလုံးကိုအကုန်လုံးလေးစားအားကြပါရဲအဲ့ဒီထဲမှာမဟန်နီချိုလည်းကျမလေးစားအားကြပါရဲရှင်ဟုတ်ကဲ့အတိတ်ကံနေဆိုတော့နေရာတိုင်းမှာရှိတာပဲပေါ့နော်ဒါပေမဲ့ဘလို့ပဲအတိတ်ကံနေရှိပါစေကျမသည်ကျမသွားချင်တဲ့ပန်းတိုင်ပေါ့ကျမရှောက်မဲ့လမ်းပေါ့ကျမအဆုံးစုံကြီးရှောက်ပြီးတော့ကျမပန်းတိုင်ကိုရအောင်သွားမှာပါရှင်ဟုတ်